他那你们嘞？没人来啊，这个俺们表的。你们嘞？行。肯定呀，我的生活水平都不得得过。你们嘞，这我都忙那么的，刘先生的嘛把我呢，就这边你们不急啊？就这么了。就这么没。就这么了，那边有个新的地方嘛，俺你们没得钱了，我表不呢。你妈哩？行。对的呢。给对吧？手机在吗？灭灯，灭灯。扫把把，灭灯，灭灯。ใส่ฉันนะกูจะมาไปยาวิรุกวาวิมาคนนี้ยังประเดี๋ยวใส่น้ำมันเลยจะบุษย์ใส่ยอดเดนี่ก็สั่งลูกอาลองจ้อยเราเลยประเดี๋ยวบอกจะมาฉันน่าวาดีลูกเอาวิยาฮันดูจะน้องยึดตามยามาลากิงเลยมาอยากคิงเลยจะน้องปุ๊ดตาบิดาว่าขมยาตาจอมที่ลูกปุ๊ดตาเจนี่ประเดี๋ยว lulu mada yang bahasa kita ni mikau pakai tada miso perikat di luar ni dah buat eh naga lucu nori tu mesti ibu bo dua mikir pakai apa ya mikir pakai ni mikau pakai di luar kau jauh mesti ibu kau ni mana si lor dah mesti dua biji ni siapa tu apa ni ni guru ni lucu nori amu guna ngaji tu bawa ni no你嘛哩？行。送来你的。送来你嘛。哦，来你的那边。哦，来你嘛。那边我记着嘛。你的，你的。
ညီမလေးရှင်စားသားလေးကောင်းလို့မောရဲပန်းနဲ့သဘောမှမထမ်းနဲ့ဟဲ့ဟဲ့ရီရီကွေဝီအောင်လာသာနန်ရီရီကွေဝီအောင်ယန်ဟူတဲ့မြို့လူမျိုးမခါရပါတိုင်းမျိုးပြည်သားဆရာမနဲ့မိမများရဲ့အနန္တဘုရားပြိတဲ့ဒါကကျွန်တော်ပေမန်းခံပြီးတီးပြတာနော်ရှင်တော့ရှင်မူလေးပါခင်ဗျရှင်မန်းတင်မောဆိုကြတဲ့ရှင်ဟုတ်လားအဲ့ဒီအောင်ပြိတ္တာများခင်ဗျရှင်မန်းတင်မောကရှင်မန်းတင်မောတင်မောမလို့ဖြစ်တာလဲဆိုရှင်မန်းတင်မောကပြောတယ်တဲ့ဘဝမမြင်ဘူးနာမည်ကြီးတာကြီးတာပြိတ္တာကြောင့်ရှင်မန်းတင်မောတင်မောဖြစ်ရှင်းပါလို့တချင်းကဒီလိုပြောတာတဲ့ခင်ဗျချစ်ကြတော့ညီမလေးမိနဲ့ချင်းလန်းတော်လေးနဲ့တနည်းပြင်မသိခဲ့ပါအရှိန်တကယ်ပြတ်မသိနေပါဘူးတီအောင်တမေတင်မတနောပရိသတ်များရွှေမန်းတင်မောင်မိနှစ်ကြိမ်လောင်ခဲ့တယ်နော်တို့ပဲမယ်လို့ရွှေမန်းတင်မောင်အဲ့လိုမိနှစ်ကြိမ်လောင်ခဲ့ပြီမယ်လို့ရွှေမန်းတင်မောင်ဟာစီးပွားရေးပြက်ပြားသွားတယ်လားဆိုတော့စီးပွားရေးလည်းမပြက်ပြားပါဘူးတဲ့လူမှုရေးလည်းမပြက်ပြားပါဘူးတဲ့ဘာကြောင့်ရွှေမန်းတင်မောင်စီးပွားရေးမပြက်ပြားတာလဲဆိုတော့ပရိသတ်များကပို့တဲ့ဆရာသမားများပို့တဲ့မေတ္တာကြောင့်ရွှေမန်းတင်မောင်မပြက်ပြားပါဘူးတဲ့မင်းနဲ့ကြိမ်လောင်ခဲ့တယ်နော်ဒါကြောင့်ရွှေမန်းတင်မောင်ကဘာထပ်ပြောတယ်မိုးရီအောင်တက်ပြန်မယ်တွေဗျာရှေ့ကျော်တော့ညီမကျန်စီရိုင်းအောင်အောင်သက်မောင်အရက်မောင်မနောတရမောင်ကတ်ကြောပါရွှေမန်းတင်မောင်ရွှေမန်းတင်မောင်ကတ်ကြောပါပြီတဲ့ကျွန်တော်ပရိသတ်များရွှေမန်းတင်မောင်ဆိုခဲ့တဲ့တချင်းမှဒါကတော့ရှေ့တော့ကတချင်းလေးတပေါ်ခင်ဗျာနှဲစီရိုင်းကဲရှင်မန်းတင်မောင်ကဆိုတော့နှဲစီအလင်းငါကြောစွာဘပဥပမောင်ကဘလို့တီးတော်တယ်မောင်တော်ပြိတ္တဒီတချင်းကိုဒီလိုတီးတယ ဒါကြိုးစားပြီးတော့တည်တာဒါဘာလို့ကြိုးစားတည်ရလဲဆိုတော့ကျွန်တော်ပြိတ္တများခင်ဗျာကျွန်တော်ကြိုးစားတင်ကြည့်စီအချာချာတော့ဆိုင်းဆီယာများတော့ကျွန်တော်ကောင်းကျင်လုံးလားဆိုတော့မဟုတ်ပါဘူးအချာချာတော့ဆိုင်းဆီယာများ ਨੇ တော်ကျင်လုံးလားဆိုတော့မဟုတ်ပါဘူးကျွန်တော်ပြိုင်ချင်းပါခင်ဗျာမောင်းတော်ဘဘူးနဲ့ပြိုင်တာလဲဆိုင်းဆီယာချင်းပြိုင်တာမဟုတ်ဘူးတော့ပြိတ္တမနိကဇော်ဘုံနဲ့ဒီနေ့ဇော်ဘုံမတူအောင်ကျွန်တော်ပြိုင်ချင်းပါကိုကိုကိုကျွန်တော်ပြိုင်ချင်းပါခင်ဗျာမနိကတည်တဲ့ဇော်ဘုံဒီနေ့တည်တဲ့ဇော်ဘုံမတူအောင်ပေါ့အခုကျွန်တော်တည်တဲ့တိုင်ကပြိတ္တရှေ့မူလေးတွေပါအဲ့တော့ဈေးတုံးကလည်းမပယ်နဲ့ဈေးတုံးစုကလည်းမကျွယ်နဲ့ဆိုတော့စိုးစကားရှိလို့ကျွန်တော်ရှေ့မှတိပြချင်းပါဒီကံပြိတဲ့တချင်းလေးတစ်ပုဒ်တော့ကျွန်တော်ထပ်တိပြပါပါစေ။